အားလုံးပဲမင်္ဂလာပါ။အခုကျွန်တော်แชร์မဲ့ဒီဗီဒီယိုလေးပေါ့နော်။အဲ့ဒါလေးကတော့မကြာခင်ရက်ပိုင်းမှာကျွန်တော်စပြီးတော့ online ကနေကြားမဲ့ image processing with Qtian S software ။ဒီနေ့အဖြစ်ပြောမယ်ဆိုလို့ဒီမှာကျွန်တော်တို့ remote sensing feature software တွေ software ကိုလုပ် Qtian S open source software ပေါ်မှာပေါင်းအောင်ပို့လို့ရတယ်ဆိုတဲ့အကြောင်းလေးပါပါ။အဲ့တော့အဲ့ဒီသင်တန်းလေးမစပြီပါ image processing ဆိုတာဘာလဲပေါ့နော်ရိုးရိုးရှင်းရှင်းလေးအခြေခံသဘောတရားလေးတွေပေါ့မိတ်ဆက်ပြောပြခြင်းဆိုဒီဗီဒီယိုဟုတ်တန်းပါလားဟင် image processing ဆိုတာကနော်ဒီတနေရာနေကျွန်တော်တို့ရလာတဲ့ပုံရိပ်တစ်ချက်နော်အဲ့ဒီပုံရိပ်ချက်တစ်ခုပေါ်မှာလောက်ကင်ဆောင်ရက်တယ်ဆက်ဆက်တယ်ကျွန်တော် analysis မျိုးစုံပေါ့နော် method တွေကိုသုံးပြီးတော့လုပ်ငန်းတစ်ခုဆောင်ရက်တယ်အဲ့လိုဆောင်ရက်လိုက်တော့ဖြစ်သွားတယ်ဆိုတော့အဲ့ဒီပို့ပြီးတော့ကောင်းပုံနဲ့အရေးကြီးကောင်းပုံပေါ့နော် image တစ်ချက်ရရှိလာမယ်ဒါမှမဟုတ်ရင်လဲအဲ့ဒီဘုလားရိုက်ကူပြီးတော့ကိုယ်စီရောက်လာတဲ့ပုံရိပ်ပေါ့နော်အဲ့ဒီပုံရိပ်ကနေပြီးတော့ကျွန်တော်တို့လေးလာသုတနာလုပ်မဲ့ကျွန်တော်ရဲ့ apply လုပ်မဲ့ level နဲ့သက်ဆိုင်ရဲ့အချက်လက်ဒီအသုံးသဲတဲ့အချက်လက်အချို့ကိုကျွန်တော်နော်အဲ့ဒီဘုရားပုံရိပ်ကနေတော့ဆွဲထုတ်လို့ရတဲ့လုပ်ငန်းစဉ်တွေတောင်းရလိုက်တာ image processing လို့ခေါ်တာဖြစ်ပါတယ်။ညာဖြစ်ပေါ့နော်ဒီ image processing လို့ပြောလိုက်လို့ရှိတာအဆင့်3ဆင့်တောင်းရရလေအဲ့ဒါတွေကတော့ဘာလဲဆိုတော့ကျွန်တော်လက်ထဲရောက်လာတဲ့ image ကိုနော်ခုနလို sense မှုလုပ်မဲ့တွက်ချက်မှုတွေလုပ်မဲ့လုပ်ငန်းစနော်ဆောင်ရွက်လို့ရအောင်အဲ့ဒီ image ကိုတဲ့ကွန်ပျူတာစနစ်ပေါ့အဲ့ထဲကိုကျွန်တော်ဖြည့်သွင်းရတဲ့အဆင့်ဖြစ်ပါတယ်ဒုတိယအဆင့်ကတော့ဒီကျွန်တော်ရဲ့ computer system တွေကိုရောက်လာတဲ့အဲ့ဒီပုံရိပ် gadget တခုကျွန်တော်တို့အသုံးချနေတယ်ကျွန်တော်တို့ကြောကျင်နေပိုင်နိုင်ခဲ့နော် software တွေ tools တွေ programming နော်နောက်ဆုံး code တွေအဲ့ဒီ image ကိုသိုခွဲလေးလာဆန်းစစ်မှုတွေလုပ်တယ် analyzing ပေါ့နော်ပြီးအဲ့ဒီဘောကနေပြီးတော့သင်္ချာနည်းတွေထုတ်ထားတဲ့ model တွေကိုသုံးပြီးတော့ method တွေသုံးပြီးတော့တစ်ချက်ဆောင်ရွက်မှုတစ်ချက်ဆောင်ရွက်မှုเนาะ manipulating ဓာတ်တွေကိုလုပ်ကြတယ်အဲပြီးတဲ့အခါမှာဘာဖြစ်လဲဆိုတော့ဘုလပုံရိပ်ကနေတော့เนาะကျွန်တော်တို့လိုချင်တဲ့ information အသစ်တွေကျွန်တော်တို့ရဲ့လေးလာသုတနာပြုမဲ့ level နဲ့တန်ဖိုးရှိတဲ့ information တွေဖတ်လာပြီဒါ analysis ရဲ့သဘောတရားအရ input ရှိမယ်ခုနမူလ image ပေါ့ process လုပ်လိုက်တယ်ဒါဆိုရင်တစ်ဖက်ကเนาะတစ်ဖက်က output ထွက်လာတယ်အဲ့ဒီမှာကျွန်တော်တို့ကအဲ့ဒီ output တွေကနောက်ထပ် image အစ်စ်တစ်ချက်အနေနဲ့ကျွန်တော်တို့ပုံထုတ်တော့export ထုတ်တော့ output ထုတ်တော့နော် image analysis လုပ်လို့ရခဲ့တဲ့ method ဒီကို image အစ်စ်ချက်အနေနဲ့တို့က output ထုတ်နေဆိုရင်ဒါက import process output ဆိုရဲစဉ်ဒါဒီရှိရှိနေပဲနော်လောက်ကြမှာဖြစ်ပါတယ် image processing ဆိုတာဘာမှ
ရန်ကြီးထူဆန်းနေတဲ့ကြောင်းရတယ်မဟုတ်ပါနော်ဒီလိုလေးဟိုချုံပြီးတော့သုံးတဲ့လိုက်လို့နော်ဒါ image processing ဆိုတာဘယ်လိုလဲဆိုတာဒါမြင်သွားကြပြီ Okay ဟိုကနေဥစ္စာတုန်းကတော့ကျွန်တော်တို့ကဗာလဲဆိုတော့ analog image နော်ကျွန်တော်တို့ဟိုလိုကကင်မရာတွေနဲ့ရိုက်တယ်ဖလီတွေနဲ့သုံးပြီးတော့ရိုက်တယ် in frame တွေဆေးရတယ်ဓာတ်ပုံတွေထွက်လာတယ်ဓာတ်ပုံတွေကအဖြူမဲတွေဖြစ်ဖြစ်ဖြစ်မဲ့ကာလာတွေနဲ့နော်ကာလာဓာတ်ပုံတွေအဲ့ဒီ image set ကိုကျွန်တော်တို့ကမျက်စိနဲ့ကြည့်ပြီးတော့ပဲဩဒါကတော့ကလောမှာလိုက်ထားတာဒါကတော့တဝဲဘိတ်ဘက်မှာလိုက်ထားတဲ့ပုံဖြစ်လိမ့်မယ်အဒါကတော့တောင်ပေါ်မြို့တစ်မြို့မှာဒါကတော့အညာကျေးလက်မှာလိုက်ထားတာစသည်ဖြင့်အဲ့ဒီ image ကိုကြည့်ပြီးနော်မျက်စိနဲ့ကြည့်ပြီးတော့ကျွန်တော်တို့ရဲ့အုံနောက်ကသိထားတဲ့ရင်းနှီးထားတဲ့မြင်ဝင်ဟဲ့ဒါကတော့ဥပမာကျွန်တော်နောက်ကဒီနေရာဆိုလို့ရှိရင်ဒါကြည့်တဲ့လူတိုင်းခံမှန်လို့ရတယ်ကျွန်တော်တို့ကဇုံးရဲ့ background image ကဒါပုဂံဆိုတာဝင်းသိတယ်ဗာလဲဒါကျွန်တော်တို့အုံနောက်က process လုပ်ရတာပဲဓာတ်ပုံကိုမျက်စိနဲ့ကြည့်လိုက်တယ်ဘယ်နေရာမှာဖြစ်မလဲကိုပတ်မိထားတဲ့ကိုမျက်စိထဲမှာစွဲနေတဲ့ကိုအုံနောက်ထဲမှာစွဲနေတဲ့ပျောက်ဖူးတဲ့နေရာတစ်ခုပေါ့နဲ့ရင်းနှီးတဲ့နေရာတစ်ခုအတန်းသိလိုက်เนาะအဲ့ဒါလေကျွန်တော်တို့ကဗာလဲ image ကို process အုံနောက်ကိုသုံးပြီးတော့ဒီကျွန်တော်ရဲ့နောက်က image ဟာဘယ်နေရာကောင်းလဲဆိုပြီးတော့ဒါ analyze လုပ်လိုက်တာပဲဒါကကျွန်တော်တို့က human well လို့ခေါ်တဲ့လူရဲ့အုံနောက်လူရဲ့မှတ်ဉာဏ်နော်ဒီအနေနဲ့ကျွန်တော်တို့က analysis လုပ်လိုက်သဘောအခုကျတော့ကျွန်တော်တို့ကဗာလဲပို့ပြီးတော့ပြေဆုံးကောင်းမှုတစ်နည်းကြပြီးဉာဏ်ဆန်တဲ့ analysis တွေလူတွေတာမန် like မမီတဲ့ analysis လုပ်ငန်းတွေလုပ်ဆောင်ဖို့တွေ computer စနစ်တွေကိုသုံးပြီးတော့နောက်ပိုင်းကျွန်တော်တို့က digital image တွေကို computer စနစ်ထဲမှာ image processing လုပ်တယ်အခုဒါဆိုတော့လူတိုင်းရှင်းပြတဲ့ Google Earth ရဲ့ Sense Go ပေါ့နော်အဲ့တော့ဒီ slide image တစ်ချက်ဒါဆိုရင်ဒါဒီကနေရထားတာလေဆိုတော့ကောင်းကင်မှာနော်တက်လေပြီးတော့နော်အကားသားထဲမှာလဲပတ်နေပြီးတော့သူ့ကဘက်တဲ့သူလဲပတ်နေပြီးတော့ကဘာကြီးပေါ့အဲရိုက်ဖို့တက်နော် satellite တွေကနေရထားတဲ့ဓာတ်ပုံချက်တနည်းအဆောက်အုံတွေပါတယ်ဘယ်ကွင်းလိုနေရာမျိုးတွေပါတယ်ဟုတ်ပြီနော်မြေချောင်းတစ်ခုပါတယ်ဆိုတော့ဒီ landscape ကြီးကိုဒါ bird eye view ကောင်းကင်ရမယ်ဟိုကျွန်တော်တို့သွားမယ့် course ကအခုလိုမျိုး satellite image ကနေတော့ satellite တွေကနေတိုက်ခူးထားတဲ့ satellite image တွေနော်ကွန်ပျူတာဒီပညာတွေသုံးပြီးတော့နောက်ပိုင်းမှာ image processing လုပ်ကြတာနောက်တစ်ခုတန်ရသူတာမှုနော်ဒီလိုမျိုးအဖြူမဲတွေဓာတ်ပုံကြီးကိုကြည့်ပြီးတော့ဒီပေါ်မှာပါတဲ့နော်ဒီ features လေးတွေကိုလည်းကျွန်တော်တို့ကမျက်စိနဲ့ analyze လုပ်ရတယ်မျက်စိနဲ့ကြည့်ပြီးတော့သရုပ်ခွဲလို့မရတော့ဘူးနော်ကွန်ပျူတာရဲ့စနစ်ကွန်ပျူတာထဲမှာထည့်သွင်းထားတဲ့တွက်ချက်မှုမသက်တွေကိုသုံးပြီးတော့ပါ analysis တွေလုပ်ကြမှာသူ့မှာရှိနေတဲ့ကာလာတွေပေါင်းဆက်ဖွဲ့စည်းနော်ကျွန်တော်တို့အားလုံးသိတယ်ကွန်ပျူတာပေါ်မှာလာပေါ်နေတဲ့ပုံရိပ်ရောင်တွေဒီတဘာဝကြီးမှာကျွန်တော်တို့ကဒီရဲ့အလေးရောင်ကိုအားပြုပြီးတော့မြင်လိုက်ရတဲ့မြင်ကွင်းတစ်ခုဒီ red ဆိုတဲ့အနီရောင် green ဆိုတဲ့အစိမ်းရောင် b blue ဆိုတဲ့ပြရောင် rgb အရောင်တွေ ਨੇ ဖွဲ့စည်းထားတယ်အဲ့တော့အဲ့ဒီ red green blue အရောင်3ရောင်ကိုနော်သူ့နေရာသူမှတ်ကန်ကန်ဖွဲ့စည်းတောက်ထားတဲ့နော် true composition လို့ခေါ်တဲ့အရောင်မှန်နေတဲ့ image တွေကိုဖွဲ့စည်းပြီးတော့ကျွန်တော်တို့သူ့ကိုခွဲကြည့်ကြတယ်ရက်နေစတာပဲလေပြီးရင်ခုနရှိနေတဲ့ red green blue ကိုပဲ
အယောင်ဖွဲ့စည်းမှုတွေကိုပြောင်းလိုက်တယ်ကျွန်တော်တို့ခေါ်တော့ post combination လို့ခေါ်အယောင်ကိုသူ့နေရာသူမဟုတ်တော့ဘဲနဲ့အနေအောင်နဲ့ပုံမှန်အနေအောင်နဲ့ပုံမှန်နေရာမှာအစိမ်းအောင်နဲ့စားထိုးတဲ့အစိမ်းအောင်နဲ့ပုံမှန်နေရာမှာအပြာအောင်နဲ့စားထိုးတဲ့အပြာအောင်နဲ့ပုံမှန်နေရာမှာအနေအောင်ကိုစားထိုးတယ်ဒီ RGB ကိုပဲကျွန်တော်တို့ကနော်ဖွဲ့စည်းမှုအမှားနဲ့ဖွဲ့စည်းလိုက်တာပြီးတော့မှအဲ့ဒီ image တစ်ချက်မှာရှိတယ်နော်ဒါကတော့ graphic ပြောင်းကျင်တဲ့ဆရာဆရာကြီးကကျွန်တော်တို့ကိုနော်သူ့မှာရှိနေတဲ့ color ဖွဲ့စည်းမှု color ရဲ့တုံးတွေ color ရဲ့ hue တွေ saturation တွေ color ရဲ့ temperature တွေသုံးစုံကစားလိုက်အဲ့တော့ပုံကပို့ပြီးတော့ပြုတ်ဖွဲလို့ကြွလာပုံစံမျိုးတွေဖြစ်အောင်ကျွန်တော်တို့ကကြည့်တယ်ဒီပုံလောက်ကိုကြည့်ရင်လည်းကျွန်တော်တို့ကဒါမျက်စိနဲ့တရုပ်ဖွဲလို့ရသေးတာပဲ။နော်မြစ်ထဲမှာရှိနေတဲ့ကြီးဟာနှစ်မျိုးဖြစ်နေပါလားဒီသားလေးပါ။ဒါပေမဲ့ဒီတိုင်းမျက်စိနဲ့ကြည့်လိုက်မယ်ဆိုရင်တော့ဘယ်ကြီးဟာကြည်နေပြီးတော့ဘယ်ကြီးဟာနှောင့်နေတာလဲ။ဘယ်ပိုင်းဟာရွှွ့နှွန်နေဖြစ်နေပြီးတော့ဘယ်ပိုင်းဟာရည်စည်းနေတာလဲ။တော့ဒီတိုင်းကြည့်ရင်တော့တရုပ်ဖွဲလို့ရချင်ပါရလိမ့်မယ်။အဲ့လောက်ထိ detail တရုပ်ဖွဲဖို့ဆိုရင်တော့ကျွန်တော်တို့ကကွန်ပျူတာရဲ့တက်ချက်မှုနီးနာတွေတနည်းအားဖြင့်ဆိုကျွန်တော်တို့ခေါ်နေတဲ့ algorithm တွေကိုသုံးပြီးပါဆက်လက်ဆောင်ရွက်နော်အဲ့တော့ဒီလိုမျိုး image processing လို့ပြောလိုက်လို့ရှိရင်ဘာအဆင့်တွေပါလဲဆိုတော့ pre processing လို့ခေါ်တဲ့ကြိုတင်လုပ်ဆောင်မှုအပိုင်းဒါဆိုကြ image တစ်ချက်ရလာပြီးအချိန်မှာကျွန်တော်တို့က color ဖွဲ့စည်းမှုမျိုးစုံအယောင်တွေရဲ့နော်အနုအရင်တွေကိုမျိုးစုံကစားတယ်အယောင်တွေရဲ့ color temperature တွေကိုမျိုးစုံကစားပြီးတော့နော်မျက်စိနဲ့သရုပ်ခွဲလို့ရသလောက်ကြိုပြီးတော့လစ်လာမယ်ဆိုတာဆောင်ရွက်တာ pre processing ပြီးရင် attachment ပုံကိုပြီးတော့ရုပ်ကြွလာဒီပုံနဲ့အရှိရပုံကိုကြည့်လိုက်လို့ရှိရင်ဟောဒီမှာရှိနေတဲ့အဆောက်အုံတွေရဲ့နော်ပိုးထားတဲ့အမိုးတွေမတူညီဘူးกว่าช้าเลยเนาะดีนาดิมาရှိနေတဲ့ไอ้เต้เต้นี่นี่แหละอนิทาดิပြီးတော့ยกจั่วลาเนาะปูပြီးတော့เมสซี่เนี่ยเนาะซุซุซะซะตริทาปูตริทามีลาเลยอันเฮสเปียร์เอาลงไล่ดิเราดีมาดาเดปูอันเฮสเปียร์เอาลงไปส่วนยินดอทอัลกอริทึมนี่ต้องอ่ะเนาะอะไรนี่ก็เราเสร็จดิพี่เห็นอะไรโกคอมพิวเตอร์สกรีนมาอะคูโลยินออฟเราก็ดิสเพลย์ลงดิพี่เห็นไอ้นี่ก็นี่ပြီးတော့ကိုယ့်ရဲ့လေးလာမှုနဲ့ပဲအတွက်တန်ဖိုးရှိတဲ့ information တွေဘာတွေကြီးကနေရမလဲအဲ့ဒါလေးတွေကိုဆွဲထုတ်ပါ။ဟိုကကျွန်တော်တို့ကဒီမြစ်ကိုစိတ်ဝင်စားတဲ့လူဆိုလို့ဖြစ်မှာရေဟာကာတာလစ်စ်နှစ်မျိုးဖြစ်နေပါလား။ဒီမှာနေအကြံပြုကျွန်တော်တို့ကစပြီးတော့ပြီးလိုက်။နော်အဲ့တော့ဒီနေရာမှာဆိုရင် household unit တွေပြစ်သိမ့်တာပဲ။ဒီနေရာမှာဆို household unit ဒါတွေတွေ့နေတယ်ဖြစ်နေတယ်တိတာ။နော်ဒီနေရာမှာနော်လေခွင့်တွေနဲ့ဆက်ပြီးတော့ဒီနေရာမှာ human settlement တစ်ခုရှိတယ်။တဖြည်းဖြည်းနဲ့ဒါ information တွေကို extract လုပ်လို့ရတဲ့ဖြစ်လာ။ဆောင်ရွက်တာမျိုးလေ။အဲ့တော့အဲ့ဒီ image တွေကျတော့ဘာဖြစ်လာပြီလဲဆိုတော့ digital image ပေါ့။ digital business နဲ့ပုံဖော်ထားတဲ့ image တွေဖြစ်လာ။အဲ့တော့ digital image တစ်ချက်ဆိုတာကနော်အခုလိုမျိုးပုံတစ်ပုံပဲဖြစ်နေအရှိမပြခဲ့တဲ့နော် landscape တစ်ခုကိုကောင်းကင်ကနေပြီးတော့စီးမှုပြင်ထားတဲ့ပုံလေးတစ်ချက်ပဲဖြစ်နေဖြစ်စေအခုကျွန်တော်တို့ digital camera တွေသုံးပြီးတော့ရိုက်ကူးထားတဲ့ဘောလုံးသမားရဲ့ပုံပဲဖြစ်နေဖြစ်စေ celebrity တယောက်ရဲ့ပုံအဲ့ဒါကြီးအကုန်လုံးက computer နဲ့ရောက်သွားလို့ရှိရင်အမျိုးအစားတစ်မျိုးတွေပဲဘာလို့လဲဆိုတော့ digital အဲ့တော့ digital image ဆိုတာကဖော်ဒီလို roll လိုက်နော်ဒီအကျဉ်းရောရင်သူ့ရဲ့ column လိုက်ပါဆဲအွက်လေးတူညီတဲ့ဆဲအွက်လေးတွေအများကြီးနဲ့ဖွဲ့စည်းအဲ့ဒီ cell အွက်တစ်ွက်ကိုကျွန်တော်တို့ကပေးဆဲလို့ပေါ့ဒါဆရာတို့နော်ဒီမှာတော်တော်များများလေးရည်ရွယ်တာဖြစ်မှာပါအဲ့တော့အဲ့ဒီ digital image တစ်ချက်မှာဖတ်ပါတော့ row လိုက် row ပဲလို့ရှိတယ် column လိုက် column ပဲလို့ရှိတယ် row နဲ့ column ဆုံတဲ့နေရာကဒါတစ်ွက်အဲ့ဒီ cell အွက်ထဲမှာ digital တန်ဖိုးလေးတွေရှိတယ် digital တန်ဖိုးလေးတွေရှိအဲ့ဒီ digital တန်ဖိုးလေးတွေကိုကျွန်တော်တို့က image processing လုပ်တယ်ဆိုတာအဲ့ဒီ image ရဲ့ဆဲတစ်ခွက်ချင်းစီမှာပါလာတဲ့
ဒီဂျစ်တယ်ကိန်းတန်ဖိုးလေးတွေကိုကျွန်တော်က analyze လုပ်တာနော်အဲ့ဒါကို analyze လုပ်ဒါမှတော့ဒီမှာဆိုလို့ရှိရင်ဒါဒီဟောဒီ image လေးရဲ့ဒီဘက်ထိတ်ဆုံးမှာရှိတဲ့ဆဲအွက်ပေါ့ row 1 column 1မှာရှိတဲ့ဆဲအွက်အဲ့ဒီဆဲအွက်ထဲမှာရှိတဲ့တန်ဖိုးလေးတစ်ခုက103ပေါ့အဲ့ဒါကိုအဲ့ဒီ pixel လေးရဲ့တန်ဖိုးအဲ့ဒီ pixel လေးနဲ့ပဲဆိုင်တဲ့တန်ဖိုးအဲ့ဒီနော် 103 အရှိရဟာကသူ့ရဲ့ image section မှာရှိတဲ့နော် computer screen ပေါ်မှာသူ့ရဲ့နေရာလိုက် index နော် row number ဘလောက် column number ဘလောက် row number 1 column number 1မှာရှိတဲ့ဆဲကွက်လေးအဲ့ထဲမှာသူ့ရဲ့တန်ဖိုး digital တန်ဖိုး103ပါလားအဲ့103မျိုးစုံဖြစ်နေတယ်နော်ကျွန်တော်ကအဲ့ဒီ image ရဲ့သဘောတဝါဝကိုဆိုတော့ဟောဒီမှာရှိနေတဲ့ရုပ်ပုံကားချက်လေးမှာရှိတဲ့103ဆိုတဲ့တန်ဖိုးနဲ့မိုးရေချိန်ဘယ်လောက်ရွာထားလဲဆိုတဲ့ image အချက်မှာရှိနေတဲ့103ဆိုတဲ့တန်ဖိုးရေမျက်နှာအတွင်းပြင်အနေအမြင့်ကိုရိုက်ကူးထားပါတယ်ဆိုတဲ့ elevation တစ်ချက်မှာရှိတယ်103ဆိုတဲ့တန်ဖိုးရေအဲ့ဒီ3ခုမတူတော့အဲ့103ဟာဘာလဲဆိုတာကျွန်တော်တို့ကအဲ့ digital image ကဘာလဲဆိုတာသိဖို့အဲ့ဒါကိုသိဖို့ကျွန်တော်တို့က image အကြောင်းလေးပါကြာရဖြစ်ပါတယ် Okay ဒီတုံလေးမှာဆိုရင်တော့103ဆိုတာဘာလဲဆိုတော့ဒီပုံလေးမှာရှိနေတဲ့เนาะဒါလေးကเนาะ black and white ကို gray เนาะဆက်ဆိုင်ကျွန်တော်တို့ကနောက်ပိုင်း gray image လို့ခေါ်တယ်အယောက်တရောင်နဲ့အနုယင်သွားထားတာ။နော်အဲ့ဒီမှာရှိတဲ့ဟောဒီ103ဆိုတာအဲ့ဒီမှာရှိတဲ့ကာလာအနုယင်တန်မှု။ကျွန်တော်တို့ကကာလာတစ်ခုကိုယင်ကို8 bit digital နဲ့ဖော်ပြတယ်။တနည်းအားဖြင့်အဆင့်256ဆင့်နဲ့ဖော်ပြတယ်။အဲ့တော့256ဆင့်ဆိုတာကျွန်တော်တို့ binary နဲ့ power နဲ့သွားလိုက်လို့ရှိရင် 2 power 8။နော်အဲ့တော့0ကနေ155ဒီအဲ့ဒီမှာမှဟောဒီအကွက်လေးရဲ့တန်ဖိုးက130ဆိုတော့ဒီအကွက်လေးနေမှာရှိတဲ့အယောင်လေးဟာ gray scale မှာ0ကနေစလိုက်လို့ရှိရင်သူ့ရဲ့ color intensity ပေါ့နော် gray gray scale ဆင့်ဟာ130ရှိတယ်နော် gray scale ဆိုတာအမဲကနေဖြူတက်သွားတယ်သို့မဟုတ်အဖြူကနေမဲ02255အဲ့ဒီဂျာထဲမှာသူဒီ103ဆိုတဲ့နေရာမှာရှိတဲ့ grade အဲ့ဒီအယောင်လေးရဲ့ grade color level လေးရဲ့တန်ဖိုးဟာသူ့ကိုကိုစားပြုတဲ့ digital ကိန်းဂဏန်းတန်ဖိုးဟာ103ကိုဒီနေရာမှာ103အဲ့တော့ကျွန်တော်တို့ computer ပေါ်ရောက်သွားလို့ရှိရင် computer တွေရဲ့သဘောတဘာဝအရဒါဟာမင်းသားမင်းသမီးလားဆိုတော့လားရုပ်ရှင်မင်းသားလားဒါတွေမရှိတော့ဘူးဘာပဲရှိတော့လဲအဲ့ဒီနေရာမှာပုံပေါ်ထားတဲ့เนาะပုံရိပ်ကိုပုံပေါ်ထားတဲ့ဒီအကွက်လေးဟာသူ့ရဲ့ကိန်းဂဏန်းဘယ်လောက်လဲဆိုတော့ဒီ digit number တွေပဲကြည့်တော့အဲ့တော့ကွန်ပျူတာပေါ်ရောက်သွားလို့ရှိရင်ဒီ digital image တွေအားလုံးဒီဆဲတွေနဲ့ဖွဲ့စည်းသူ့ရဲ့မူလဘူမိကဘာလဲဆိုတော့နံပါတ်1 array ဆိုတဲ့ row နဲ့ column တွေနဲ့ဖွဲ့စည်းထားတယ်အဲ့ဒီ column တွေဆို row တွေဆိုတဲ့နေရာမှာဆဲအကွက်လေးတွေလို့ခေါ်တဲ့အဲ့ဒီဆဲအကွက်ချင်းစီမှာ image ကိုကိုစားပြုထားတဲ့ digit တန်ဖိုးကြီးရှိနေတယ်။ gain ကနေတွေပဲရှိမယ်။ gain ကြီးတွေဖြစ်ရင်ဖြစ်မယ်။သက်သမ gain တွေဖြစ်ရင်ဖြစ်မယ်။တေးကြတဲ့ gain ဂဏန်းတွေပဲရှိပေါ့။အဲ့ဒါကိုကျွန်တော်တို့က image တစ်ချက်လို့ခေါ်ပါတယ်။အဲ့ဒီ image အချက်တွေက processing လုပ်တယ်။ဒီနော် image processing or digital image နော်အဲ့ဒါကိုကအခုခင်ဗျာနော်ချိကမှုမျိုးစုံဆော့ဝဲမျိုးစုံတွေကလေးလာစမ်းသစ်လာပေါ့အခုကျွန်တော်တို့လေးလာမှုလုပ်မဲ့နော်ကျွန်တော်တို့လေးလာမှုလုပ်မဲ့ image processing မှာတော့အဓိကကတော့ဘာလဲဆိုတော့ကောင်းကင်ဓာတ်ပုံတွေနော်ဂျူဒုဓာတ်ပုံတွေနော်အဲ့ဒီဓာတ်ပုံတွေကိုဘလို့ရိုက်ပြီးတော့ရတာလေဆိုတော့ electromagnetic spectrum လို့ခေါ်တဲ့
Tabii nó. Thì light bandwidth ကြီးပေါ့နော်အဲဒီမှာဘာတွေပါမလဲ gamma ray တွေပါမလဲ x-ray တွေပါမလဲကျွန်တော်တို့မျက်စိနဲ့နေနေရတဲ့အလင်းလန်း range ပါမလဲတရားပြ RGB 300 range ပါမလဲပြီးရင်ကျွန်တော်တို့မျက်စိနဲ့မမြင်ရတဲ့ infrared တွေပါမလဲ video active အဲ့လို wave တွေအဲ့လိုနော်ဒီ spectrum တွေကနေပြီးတော့ပုံရိပ်တွေဖမ်းယူရိုက်ကူးထားတဲ့ပုံရိပ်တွေကိုကျွန်တော်တို့က analyze လုပ်ပါเนาะအဲ့တော့ကျွန်တော်တို့မျက်စိနဲ့ analyze လုပ်တာဘာလဲဆိုတော့ limited ရှိတယ် limitation ရှိကျွန်တော်တို့လူတွေရဲ့မျက်စိကနေပြီးတော့လက်ခံပြီးတော့မြင်နိုင်တဲ့အလင်း range ထဲမှာ ਨੇ သူ့ရဲ့ဒီ band ထဲမှာပဲရိုက်ထားတဲ့ပုံတွေကိုပဲเนาะအဲ့ဒီ RGB ray တွေ ਨੇ ပုံဖော်ထားတဲ့ပုံတွေကိုကျွန်တော်တို့မျက်စိနဲ့ကြည့်ပြီးတော့ interpretation လုပ်လို့ရမယ် analyze လုပ်ရမယ် x-ray နဲ့ဆိုတဲ့ bandwidth နဲ့ရထားတဲ့ပုံရိပ်တွေ infrared ဆိုတဲ့နေရောင်ရောင်ကြီးဘက်ကိုသွားသွားတဲ့အဲ့ဒီဘက် wavelength နဲ့လာတဲ့အလင်းရောင်တွေနဲ့အားပြည့်ပြည့်ထားတဲ့ပုံတွေဆိုကျွန်တော်တို့မျက်စိနဲ့ဘယ်လို analyze လုပ်လို့ရကျွန်တော်တို့မျက်စိနဲ့ဒီတိုင်းဘယ်လိုမြင်လဲเนาะကျွန်တော်တို့ရဲ့မြင်နိုင်တဲ့ visible race ရဲ့ပိုဘက်ဒီဘက်ရောက်ပါအဲ့လိုမျိုးတွေကိုကျွန်တော်တို့ကွန်ပျူတာပေါ်မှာထူးပြုတ်ထားတဲ့ software တွေကပုံပြီးတော့เนาะ analysis တွေဖြစ်တယ်အခုကျွန်တော်တို့ ultrasound ရိုက်တယ်ဗျာเนาะ MRI ရိုက်တယ်ဆိုတော့ three log မှာကျွန်တော်တို့သုံးနေတဲ့ဟာတွေရတယ်ဒါပါလေဒီလိုဟာတွေပဲလူတွေရဲ့မျက်စိနဲ့မမြင်ရတဲ့เนาะအလေးနန်းတွေနဲ့ကြိုက်ကူထားတဲ့ပုံတွေကိုသက်ကြိယာတွေကွန်ပျူတာစနစ်တွေဒီပညာတွေသုံးပြီးတော့เนาะကျွန်တော်တို့ဘောင်းတာလေရိုက်လို့ရလာတဲ့ပုံတွေအုံနှောက်မှာရှိနေတဲ့အုံနှောက်နဲ့ပတ်သက်တဲ့ပုံတွေကျွန်တော်တို့ရဲ့1 point ကိုခန္ဓာထဲမှာဖြစ်ပျက်နေတဲ့เนาะ data တွေကို ultrasound တွေနဲ့ရိုက်ပြီးတော့ပုံဖော်ထားတယ်အဲ့ဒီအရာတွေထွက်လာတဲ့ပုံတွေကိုကျွန်တော်တို့ဘောင်းတာလေ analyze လုပ်ပြီးတော့ interpret လုပ်ကြတာအဲ့ဒါလေ image analysis ဒါပေမဲ့ကျွန်တော်တို့ကကျွန်တော်တို့ရဲ့အပိုင်းမှာတော့ဒီအရာတွေကဟုတ်ပြီအဲ့တော့ digital image တစ်ချက်ကို processing လုပ်မယ်ကွန်ပျူတာ algorithm เนาะဒီ image တွေကို operation လုပ်နိုင်မယ် image တွေကိုခုနပြောတဲ့ transcend နိုင်မယ်တွက်ချက်နိုင်မယ်အဖြေထုတ်ပေးနိုင်တဲ့ algorithm ကိုသုံးရ algorithm ဆိုတာကတော့ဘာလဲဆိုတော့เนาะကျွန်တော်တို့ငငယ်လေးတွေကနေပြီးတော့အဆင့်ဆင့်သင်ခဲ့ရတဲ့သင်္ချာ formula တွေသင်္ချာ function တွေသင်္ချာရဲ့တွက်ချက်လုပ်ငန်းစဉ်ကွန်ပျူတာစနစ်ထဲမှာကြိုတင်ပြီးတော့ရေးသားအဲ့ဒါအကေကိုသုံးပြီးတော့ကျွန်တော်တို့ကဘာတွေလုပ်ဖို့ရလဲဆိုတော့ကျွန်တော် digital image processing မှာအခုဒီမှာ list ထုတ်ထားတဲ့ဟာတွေကျွန်တော်တို့ဓာတ်တွေကိုဆောင်ရွက်ပါကြပါဘောနော်အဲ့တော့ဒီ JS မှာနော် raster analysis ပေါ့နော်ဘက်ကိုလေ့လာပြီးသားသူတွေပြင်ဥမာအဖြစ်เนาะအာဒီ DEM ဆိုတဲ့ satellite image ကနေပြီးတော့ကဘာမြေကြီးရဲ့အနိုင်အမြင့်တွေကိုခေါ်ရိုက်ကူးထားတဲ့ digital elevation image တစ်ချက်ရှိအဲ့ဒါက original data အဲ့ဒီကနေပြီးတော့ slope လို့ခေါ်တဲ့ဘယ်လောက်ထိစင်ကြယ်လျော်ရှိတယ် aspect လို့ခေါ်တဲ့မြေမျက်နှာပြင်ဟာဘယ်ရက်ကိုစောင်းဆင်းသွားသလဲဒါတွေကိုကျွန်တော်တို့ကတွက်ထုတ်ပြီးတော့ view data set တွေထုတ်လို့ရတယ်။ဒါရင်းနှီးပြီးသားပဲ။အဲ့ဒါလေ image process เนาะဒါပေမဲ့ဒါထက်ပိုပြီးတော့ remote sensing လို့ခေါ်တဲ့ဟုတ်ပြီเนาะကျွန်တော်တို့တွားထိတွေ့ကင်တွင်လို့မရဘူး။ဒီ image တွေကိုပဲကြည့်ပြီးတော့ကျွန်တော်တို့ကเนาะသူ့ရဲ့ image ရဲ့ characteristic တွေကိုเนาะ remote sensing လို့ခေါ်တဲ့ဒီပညာတွေကိုသုံးပြီးတော့တော့သူရဲ့ technically method တွေကိုသုံးပြီးတော့ကျွန်တော်တို့ဆောင်ရွက်တာမျိုးပေါ့လေဟိုအများကြီးပဲအခုကျွန်တော်တို့သိလာတယ်တော့အဲ့ဒါလေးတွေကိုဖိုင်ကိုကျွန်တော်တို့ကဘာလို့ခေါ်လာလဲဆိုတော့နော် image processing ရဲ့ image analysis လုပ်တဲ့ image တွေကို classify ပဲ
ဘယ်နေရာမှာတော့ဖြစ်ဒဲခွင်းနေလေဘယ်နေရာတော့ပြစ်ချောင်းနေဘယ်နေရာတော့ရေအိုင်နေဘယ်နေရာမှာတော့တက်တော်နေဖုံးလွှမ်းနေတယ်ဘယ်နေရာတော့ဖြစ်ဘေကက်အီအာတွေဆိုတော့ဒီမြေမျက်နှာတင်နေသားတွေသူတို့ကလမ်းယူစလမ်းသာပါအင်စပရက်စ်ဘယ်နေရာတော့ဖြစ်သွေးအုပ်တွေကအရင်ကောင်းနေတယ်ဘယ်နေရာတော့ဖြစ်ဘိုင်ိုမက်စ်တွေကနေနေပြီဘယ်အချိန်နဲ့စာရင်တော့နှိုက်ရှင်တော့လမ်းကဘာကြီးကဘလောက်ပြောင်းနေပါလဲဒါအရင်ကိုကျွန်တော်တို့နော်ပေါ်ပူလာဖြစ်နေတဲ့လေ့လာမှုအဲ့ဒီ image classification တွေလေ့လာတာမျိုးဒါပါဟုတ်ပြီနော်အချိန်လိုက်ပြောင်းလဲမှုတွေကျွန်တော်တို့ကဗာလဲနှိုင်းရှင်လေ့လာမှုတွေလုပ်ငန်းစဉ်တွေဒါတွေသုံးချက်ဒါတွေကိုအားလုံးကိုကျွန်တော်က image processing image analysis နော်အဲ့လိုခေါ်နော်ဒီသဘောတရားလေးတွေကိုကျွန်တော်တို့ဆက်လက်လေ့လာဖို့လိုတယ်ပေါ့နော်ဆက်စပ်ပြူထားတယ်ဒါလေးတွေကျွန်တော်ဟုတ်ပြီနော်အခြေခံလေးတွေကိုကျွန်တော်ဒီနေရာမှာ knowledge share လုပ်တာဖြစ်ပါတယ်ဟုတ်ပြီအဲ့တော့အဲ့ဒီ image processing ကိုဘယ်နယ်ပယ်တွေမှာသုံးကြလဲဆိုတော့သိပ္ပံနည်းကျလေ့လာဆန်းစစ်သုတ္တံလုပ်တဲ့နယ်ပယ်တော်တော်များများမှာသုံးနေကြပါအဗမ်မက်ဒီဘိုင်းအင်ဂျင်နီယာရီဘိုင်းကွန်ပျူတာဆိုင်ယန့်စ်ဘိုင်းကျွန်တော်ဒီ type faces ဘာတွေအကောမှာကျွန်တော်တို့ဓာတ်တွေကိုဆိုတော့ကျွန်တော်က image analysis ဟုတ်ပြီနော် image တစ်ချက်ကိုကွန်ပျူတာစနစ်ထဲကိုနောက်ပိုင်းထည့်လိုက်ပြီးဟောအဲ့ဒီပေါ်မှာလိုအပ်တဲ့ information တွေစွတ်ထုတ် process တွေတောင်းရတယ်သူ့နယ်ပယ်နဲ့သူဒါသုံးချလို့ပါနော်ကျွန်တော်တို့လေသုံးချတတ်ဘူးသုံးချတတ်အောင်ပြင်ဖို့ดูတယ်เนาะဒါလေး message ပြင်အဲ့တော့ဒီနေရာမှာနမူနာတစ်ခုเนาะဒီမြစ်တစ်ခုရဲ့ဒီ river เนาะအဲ့တော့ sedimentation လို့ခေါ်တဲ့အနေအထားတွေပို့ချတယ် erosion ကိုခေါ်တဲ့မြစ်ကြောင်တိုက်စားပြီးတော့เนาะကမ်းမတွေပြူပြီးတော့ဒီဒီရာဖြစ်လာတယ်ဒါလေးတွေဟာနှစ်ကာလတစ်ခုအတွင်းမှာဘယ်လိုတွေပြောင်းလဲတာလဲအဲ့ဒီလိလမှုတွေကိုလည်းကျွန်တော်တို့ကနှစ်ကာလအလိုက်ရိုက်ကူးထားတဲ့ဂျေတုဓာတ်ပုံတွေကိုသုံးပြီးတော့အဲ့ဒီဂျေတုဓာတ်ပုံတွေကနေပြီးတော့ပုံရိပ်ကို analysis လို့ interpret လုပ်ပြီးတော့တဲ့အလိုက်ပြောင်းလဲမှုကိုကျွန်တော်တို့ကလေ့လာဆန်းစစ်တို့ရရတယ်ဆိုတော့နမူနာလေးတို့ဒါပါစုတ်သက်တယ်ပြောပြချင်းဓာတ်ဟာအယိုးရှင်ဆုံးအခြေခံအကျဆုံးเนาะပြည့်တဲ့လူတိုင်းသဘောပေါက်နားလည်တယ်နမူနာလေးမလို့ဆိုတော့ဒါလေးကို presentation ဖြစ်တာဒါအနည်းဆုံးဆောင်ရွက်လို့ရတဲ့ image analysis image processing ကနေအနည်းဆုံးဆောင်ရွက်လို့ရတဲ့လုပ်ငန်းစဉ်တစ်ခုပြောချင်တာဖြစ်တယ် image analysis image process ဒါပဲဆောင်လို့ရโอเคအဲ့တော့ဒါဒီဒါပါတော့ဒါပါတော့မဟုတ်တကယ်ပါเนาะဒီ2015 January February ကာလတွင်မှာရှိနေတဲ့မြစ်ကြောင်ရဲ့ဂျီဒုအခြေအနေပေါ့အလားတူ January February ကာလပဲဒါပေမဲ့တစ်နှစ်ကြာတဲ့အခါမှာဒီနေရာမှာဘာဖြစ်လာလဲဆိုတော့ဂျီဒီနောက်ပါဟာအဲ့နေရာမှာဂျေပါဝင်မှုဒီပြောင်းလဲပြီးတော့ညော့နေလာတယ်ရှိတာအဲ့တော့အဲ့ဒီနှစ်နှစ်ကိုကြည့်လိုက်တဲ့အခါမှာပေါ့ဒီလိုနေရာတွေမှာ erosion တွေဖြစ်ခဲ့ပုံရတယ်ဒီလိုနေရာတွေမှာ sedimentation เนาะဒီဘက်ကနေပြီးတော့အနေဂျေတွေတိုက်စားပြီးတော့ဒီနေရာမှာအနေနည်းတွေပို့ချလိုက်တယ်ဆိုတဲ့ပုံစံမျိုးတွေကိုဒီမြစ်ရဲ့ဟောဒီကျွန်တော်ဖြတ်ထားတဲ့ဒီ segment အတွင်းမှာတွေ့ရတယ်เนาะအဲ့လိုမျိုးကျွန်တော်တို့က historical image တွေကို analyze ပြန်ပြီးတော့เนาะလုပ်ပြီးတော့ဟုတ်သုံးသပ်ကြည့်တာဟုတ်ပြီနောက်ထပ်နှစ်နှစ်ကြာတဲ့အခါမှာ2019ကြာတော့သူ့ရဲ့ဂျီဒုအခြေအနေကဒီလိုပြန်ဖြစ်လာတယ်เนาะခုနကပြောတဲ့ဂျီဒုရှိနိုင်တဲ့ဖုံးလွှမ်းနေတဲ့ဂျီဒုပမာဏ
ပေါ့နော်နေပြီးတော့အနေနဲ့ဒီညားနေတယ်ဆိုလို့ယူဆလို့ရတဲ့နေရာတွေနဲ့နေရာပြောင်းသွားတယ်အဲ့ဒါဆိုရင်2019နဲ့2019တွင်းမှာကျတော့ဘလို့အပြောင်းလဲတွေရှိလဲအဲ့ဒီနှစ်အချိန်ကိုတွက်ထွက်လိုက်တော့အဲ့ဒီနေရာတွေမှာပြီးခဲ့တဲ့နှစ်တုန်းကအနေနဲ့ပူချတဲ့နေရာတွေအခုကျတော့ဒီတူကပြန်ပြီးတော့တိုက်စားသွားတော့ဒီနေရာတွေမှာရေဖုံးလိုက်တဲ့မြေရဲ့အေရီးယားပြန်ဖြစ်လာတယ်အီရိုရှင်းဖြစ်သွားတယ်ဒီနေရာတွေမှာနော်ဒီလိုနေရာတွေမှာဖြစ်တယ်ဆိုတော့အနေနဲ့တွေ့ချတဲ့နေရာတွေဖြစ်လာတယ်ဟုတ်ပြီနောက်တစ်ခါ2021ကျတော့ဒီတူကဒီလိုမျိုးတွေ့ကြတယ်အဲ2021မှာကျတော့မဖြစ်လဲဆိုတော့2019လဲရှင်အဲဒီလိုဖြစ်လာဟောဒီမြင့်မာကြီးရဲ့နေရာတော်တော်များများမှာကြီးအရင်တော့ဆက်တီမန်ဒေးရှင်းကမရှိတော့တာလားပုံများလာပါလားတင်းတင်းတိပ်ကိုကျွန်တော်တို့ကနှိုင်းရှင်းကြည့်လိုက်လို့ရှိရင်ဒီမှာတွေ့ရတာဒါဆိုလို့ရှိရင်ကျွန်တော်တို့ရဲ့လေးလာမှုအစအဆုံးဖြစ်တဲ့2015နဲ့2021ဒီဇန်နဝါရီဖေဖော်ဝါရီကာလအတွင်းမှာကြည့်လိုက်တဲ့အခါမှာဒီ6နှစ်တာကာလအတွင်းဆိုရင်တော့เนาะသူ့ရဲ့ net ပေါ့ဘယ်နေရာမှာတော့ဖြစ် erosion တွေဖြစ်သွားတယ်ဘယ်နေရာတော့ဖြစ် decomposition เนาะ sedimentation တွေပုံနေလဲအဲ့လိုမျိုးပြောင်းလဲခဲ့ပါသဘောရှိပါလားဆိုတာပါ image processing မသက်တူသုံးပြီးတော့ software တွေကိုသုံးပြီးတော့ကျွန်တော်တို့ကဒါလေးတော်ရဒါ environmental science ပါ image processing ကိုဒီလိုသုံးလို့ရပါနမူနာတစ်ခုအနေနဲ့ပါเนาะရိုးရှင်းရှင်းလေးဖြစ်တယ်အားလုံးနဲ့ကြည့်လိုက်တာနဲ့သဘောပေါက်လွယ်တဲ့အဖြစ်တော့ကြောင့်ဒီစာကိုထုတ်ထုတ်ပြထားတာဖြစ်ပါတယ်ဒါက image process environmental science environmental studies နေပင်မှာသုံးလို့ဒီလိုသုံးလို့ရပါတယ်ဒီလိုသုံးလို့ရပါတယ်ဆိုတဲ့သဘောတရားလေးကိုထုတ်ထုတ်ရှင်းပြလိုက်ဒါကဒီနေ့အဖို့ကျွန်တော်က what is image processing ဆိုတဲ့ဟာလေးက basis အခြေခံသဘောတရားလေးတွေဆက်တယ်မိတ်ဆက်ရှင်းနေတာဖြစ်ပါတယ်เนาะဒီဗီဒီယိုလေးကိုအချိန်ယူပြီးတော့เนาะအချိန်ပေးပြီးတော့ကြည့်ရှုတာနေကြတဲ့အဲတယောက်ချင်းဒီစုပါတယ်အကယ်၍ဒါနဲ့ပတ်သက်ပြီးတော့ပေါ့เนาะသူတို့သိချင်တဲ့သူနေဟုတ်ကို Messenger တို့เนาะဒီဗီဒီယိုကြည့်နေတဲ့ဗီဒီယို channel တွေကမှာ comment တွေရေးပြီးတော့เนาะ mail လို့ပြီးလို့ကြပါတယ်ဒါနဲ့ပတ်သက်ပြီးတော့လည်းကြောင်ကြောင်ဝင်ရမယ်ဆိုတော့သင်တန်းလေးလည်းရှိပါတယ်အဲသင်တန်းတွေတက်ချင်တဲ့ဆိုရင်လည်းတော့စီ contact လုပ်ကြပါတယ်နောက်ပိုင်းလည်းအခုเนาะ knowledge share လုပ်တဲ့ဗီဒီယိုလေးတွေကိုကျွန်တော်ရဲ့တင်ယူ channel ကနေသက်ပြီးတော့ဖြန့်เนาะ contribution စီစီပေါ့ဟုတ်တယ်ဘာဘောပြုတ်ကုန်ပြီစီစဉ်ပြီးတော့ဆက်လက်စီပြီးသွားမယ်ဒါလေးပြုတ်ဟုတ်တယ်ချုပ်လိုက်ပါတယ်အားလုံးเนาะလက်ရှိဖြစ်နေတဲ့ခက်ခဲရေးနဲ့ယောဂပြုကြရတာနိုင်ငံကြပါဟင်အားလုံးကိုဒူတီချစ်